ရန်သူကိုကျမတို့အထင်အရန်သိလို့မရပါဘူးတစ်ဖက်ကနေပြီးတော့လည်းအရန်လည်းအထင်ကြီးဖို့ရန်အတွက်မဟုတ်ဘူးဟုတ်တယ်တခါလီမှာကျမတို့ကအာစာရန်ကနော်ဘာမှငါတို့ကိုမလုံနိုင်ဘူးဆိုပြီးတော့ပညာမဲဆိုအသက်ရှင်မယ်ဆိုရင်သူစင်ထားတဲ့ထောင်ကျောက်ထဲမှာကျမတို့ဟာကြာသွားနိုင်တာဖြစ်တယ်အဲ့ဒါမဲ့တခါတလေမှာလည်းကျမတို့ကရန်သူအရန်အထင်ကြီးပြီးအာငါတို့ကရှုံးနေနေသူလို့ကိုကိုကိုခံရတဲ့ဘက
ကျမ်းစာထဲမှာကျွန်တော်တို့ကြည့်ကြည့်ရဲ့အခါမှာဣသရေလလူတွေဟာသူတို့ကိုဖျားခင်ပြင်ဆင်ပေးထားတဲ့ကာနန်ပြည်ဆိုတဲ့ဂတိတော်ပြည်ရှိပါတယ်။အဲ့ဒီဂတိတော်ပြည်ကိုမျိုးဆက်တစ်ဆက်ဟာဝင်စားခွင့်မရခဲ့။ကာနန်ပြည်ကသူတို့အတွက်ဖျားရည်ရွယ်တယ်။သူတို့ကိုအေဂုတုပြည်ကျွန်ခံရပြည်ကနေဖျားခေါ်ထုတ်လာခရဲကဖျားကဂတိပေးတယ်။ကာနန်ပြည်ကိုသင်တို့ကိုပေးမယ်။အာဗြဟံကိုပေးထားတဲ့ဂတိတော်၊ဣဇက်ကိုပေးထားတဲ့ဂတိတော်၊ယာကုပ်ကိုပေးထားတဲ့ဂတိတော်အဲ့ဒီဂတိတော်တွေပြည့်စုံမဲ့မျိုးဆက်ဖြစ်နေပေမဲ့လေအဲ့ဒီမျိုးဆက်ဟာသူတို့ရဲ့ပန်းနိုင်ဖြစ်တဲ့ကာနန်ပြည်ကိုဝင်စားခွင့်မရခဲ့တိတ်ကိုဝမ်းနေစရာကောင်းတယ်ဟုတ်လားအဲ့တော့ကျွန်တော်တို့သက်တာတွေမှာဖခင်ပြင်ဆင်ပေးထားတဲ့ destiny ပန်းနိုင်ဆိုတာရှိတယ်ဖခင်ပြင်ဆင်ပေးထားတဲ့ကောင်းကြီးမင်္ဂလာဖခင်ပြင်ဆင်ပေးထားတဲ့ဘိတ်သိမ့်ခြင်းအခွင့်အာဏာဖခင်ရဲ့ကောင်းမြတ်ခြင်းတွေကျွန်တော်ရဲ့ဘဝထဲမှာခံစားရမယ့်ဂတိတော်တွေရှိတယ်။ဒါပေမဲ့ဂတိတော်တွေတဲကိုရောက်ဖို့ရန်အတွက်လမ်းတစ်ဝက်မှာဣသရေလလူတွေလိုပဲဆုံးရှုံးသွားတဲ့သူအချို့တွေလည်းရှိတယ်။ဖျားပြင်ဆင်ပေးထားတဲ့နေရာတိမရောက်လာဘူး။လမ်းတစ်ဝက်မှာရန်သူတိုက်ခိုက်ခြင်းကိုပညာမဲ့စွာနဲ့မရင်ဆိုင်နိုင်တဲ့အတွက်ကြောင့်ဆုံးရှုံးသွားတဲ့သူတွေရှိတယ်။အဲ့တော့ကျွန်တော်တို့ဒီဣသရေလလူတွေရဲ့ကာနန်ပြည်ကိုမဝင်စားရတဲ့အကြောင်းရင်းကဘာလဲသူတို့ကိုတိုက်ခိုက်ခဲ့တဲ့ယန်သူကဘလို့မျိုးနီလန်းနဲ့တိုက်ခိုက်ခဲ့တာလဲဆိုတော့ကျွန်တော်တို့ဒီနေ့မှလေ့လာရအောင်ဣသရေလလူတွေကိုတိုက်ခိုက်ခဲ့တဲ့ယန်သူကိုကျွန်မပြောပြမယ်ဆိုရင်မိတ်ဆွေအရန်အံ့ဩသွားလိမ့်မယ်ဟောပြီးတော့သင်သိလို့သိတယ်အဲ့ဒီယန်သူကကျွန်တော်တို့အနားမှာလည်းအမြဲတမ်းမှလာလာပြီးတိုက်ခိုက်လေရှိတယ်ဆိုတော့ကိုသင်သတိထားမိလိမ့်မယ်အဲ့ဒီယန်သူကအရန်မကြည့်ဘူးလို့ကျွန်တော်တို့ထင်ရတယ်ဒါပေမဲ့လည်းဣသရေလမျိုးနွယ်မျိုးဆက်တစ်ဆက်လုံးကိုတယောက်နှစ်ယောက်မဟုတ်ဘူးလူအနည်းငယ်ပဲမဟုတ်ဘူးမျိုးဆက်တစ်ဆက်လုံးကိုတိုးထဲမှာလေစီပြီးဆုံးရှုံးသွားတဲ့အထိဖြစ်စေတဲ့ဝိညာဉ်မျိုးဖြစ်တယ်။အဲ့ဒီလောက်ရက်ကယန်သူရဲ့ spirit ယန်သူရဲ့လောက်ရက်ကဘလိုမျိုးလဲဘလိုမျိုးပုံစံနဲ့သူတို့ဟာတိုက်ခိုက်ခဲ့တာလဲဣသရေလလူတွေဘလိုတိုက်ခိုက်ခဲ့တာလဲကျွန်တော်ကြည့်ကြည့်တဲ့အခါမှာတောလျာကျမ်းအခန်းကြီး73မှာဣသရေလလူတွေကိုယန်သူကသတင်းဆိုးနဲ့တိုက်ခိုက်တယ်ဆိုတာတွေ့ရတယ်။သတင်းဆိုး bad report bad news သတင်းဆိုးနဲ့ယန်သူကဣသရေလလူတွေတိုက်ခိုက်ခဲ့။သတင်းဆိုးကကျွန်တော်တို့ပဝင်းကျင်မှာလည်းအများရန်ရှိတယ်။ဒါပေမဲ့မိတ်ဆွေသိလား။သတင်းဆိုးဟာယန်သူစင်ထားတဲ့ထောင်ချောက်ဖြစ်တယ်။ကျွန်တော်တို့ကအဲ့ဒီသတင်းဆိုးတွေကိုကြားပြီးတော့ဣသရေလလူတွေလိုပဲမှားယွင်းစွာနဲ့တုံ့ပြန်မယ်ဆိုရင်ဖျားခင်ထားထားတဲ့ပန်းနိုင်ကိုမရောက်ခဲနဲ့ပျက်စီးဆုံးရှုံးနိုင်တယ်။အဲကျွန်တော်တို့သတင်းစိုးနဲ့ပတ်သက်ပြီးတော့လေရကျအခန်းကြီး73မှာနော်ကျွန်တော်တို့အငယ်29နဲ့29မှာမြင်ရတယ်။မောရှေက spy 12ယောက်ကိုလွှတ်ပြီးတော့ကာနန်ပြည်ကိုတွားပြီးတော့ကြည့်ခိုင်းတယ်။ဖျားခင်ရဲ့အကြံစီပါအဲ့ကြည့်ခိုင်းတာဖျားကိုယ်တိုင်ကမောရှေကိုပြောတယ်သင်ရဲ့မျိုးနွယ်တွေကနေပြီးတော့နော်ဆေလွှတ်ပြီးတော့ကာနန်ပြည်သွားကြည့်ပါဖျားသခင်ကြည့်ခိုင်းတာကခါနံပြည်ကိုဝင်စားလို့ရမလားမရဘူးလားဆိုတော့တွက်ကြည့်ခိုင်းတာမဟုတ်ဘူးခါနံပြည်ဘလို့ဝင်စားမလဲ strategy ညမှာစစ်တိုက်မယ်ဆိုလဲ view ဟာဘလို့ချမလဲဆိုတဲ့အရာတွေကိုသိအောင်တွက်ကြည့်ခိုင်းတာအဲ့ဒီမြေဘလောက်ကောင်းလဲအဲ့ဒီမှာရှိတဲ့လူတွေကကိုဘလောက်ကြီးတယ်လဲเนาะအဲ့ဒီမြေကိုသူတို့ရဲ့ map ပေါ့เนาะပြောရမယ်ဆိုမြေပုံအနေအထားမြေအနေအထားအလုံးကိုလေ့လာဖို့ရန်အတွက်ဖျားကတွက်ကြည့်ခိုင်းတာအဲ့ဒါဖျားသခင်ကိုယ်တိုင်ရဲ့ agency ဖြစ်တယ်အဲ့မောရှေကလူ12ယောက်ကိုဆေးလွတ်တယ်မျိုးနယ်တစ်ခုစီကနေဣသရေလ12နယ်ရှိတယ်နော်12နယ်ဆို12ယောက်သူတရှို12ယောက်ကိုဆေးလွတ်ပြီးတော့ခါနေပြီးတော့ကြည့်ခိုင်းတယ်တွားကြည့်တဲ့အခါမှာသူတို့ဘလောက်ကြာလဲဆိုရက်40ကြာရက်40တွားကြည့်ရက်40နေတော့ပြန်ရောက်လာအဲ့ဒီအခါမှာသတင်း
Belo the ring of Yamido Piole swing, Jamaru Payao, no, again, Nasakon and Nasakuma. Moshi Ale, at the nodo di, Koro se lotto pido, yauke babi. Again, since the topi di, no nebiae, sido pipipipai. E a tido ga topi night tido a tipipai. Do yare, pido pidaro di, ajibai. Kind candle mune nijabai. Tomia maka, anaka, a mutaro gule, nyabai. Amela a mutaro di, down banai lagao. Hiri lu, yebu de lu, amori lurodi, down your bo nai lagao. Kanani lurodi, pinlena, yoram yin na nai lagao. Nijabai di hu, shao so jai. A di dia bama, no, kate rinzoma padi. သူပြောတယ်သူတို့တတ်ကြည့်တယ်ပြီးရအလွန်ကောင်းတဲ့ပြဖြစ်တယ်ဘယ်သူတွေဘယ်နားမှာနေတယ်เนาะစသဖြင့်ဓာတ်ဖျားခင်ပြန်လိုချင်တဲ့ နောက်မှာဘာဆက်ပြောသလဲဆိုတာကိုเนาะကျွန်တော်တို့ကြည့်ရငွေ30ရဲ့နေ33မှာကာလကလည်းချက်ချင်းချီသွားပြီးထုတ်ပြီးကိုတင်းယူကြဆိုအောင်နိုင်ကောင်းတယ်ဟုမောရှိရှိမှာလူများတို့ကိုငြင်းစေသူတို့နဲ့အတူလိုက်သွားသောသူတို့ကအရင်ဦးဆုံးပြောတဲ့စကားကကာလရဲ့ကောင်းတဲ့သတင်းစကားဖြစ်တယ်အကာလကပြောတယ်ပြည်ကအရန်ကောင်းတယ်ရန်သူတို့များတယ်ဒါပေမဲ့ငါတို့သွားတိုက်ရင်နိုင်နိုင်နဲ့ဖယားကငါတို့ကိုပေးတယ် ก็ပြောတယ်တရင်ကောင်းပြောတယ်ဒါပေမဲ့ကျန်တဲ့ဆေးရောက်ကဘာပြောလဲဆိုတော့เนาะကျမတို့ကြည့်အောင်သူနဲ့ဒူလိုက်သွားသောသူတို့ကထိုးပြီးသားတို့ကိုငါတို့မတိုက်နိုင်သူတို့ဒီငါတို့ထက်တာ၍အားကြီးကြသည်ဟူ၍၎င်းငါတို့သွား၍စူးစမ်းသောပြည်သည်မိမိသားတို့ကိုဖြက်စီးတက်၏ငါတို့မြင်တွေ့သောပြည်သားအပေါင်းတို့သည်အလွန်အယက်မြင့်ကြ၏ကိုကြည့်သောလူအမျိုးနွယ် အာနကအမျိုးအနွယ်ဖြစ်၍အလွန်ကြီးမားသောသူတို့ကိုလည်းမြင်ခဲ့ကြသည်သူတို့ရှေ့မှာငါတို့ဒီကိုအထင်တိုင်းနှံကောင်ကဲ့သို့ဖြစ်ကြသည်ဟူ၍၎င်းသူတို့အထင်အတိုင်းလေထိုသို့ဖြစ်ကြသည်ဟူ၍၎င်းမိမိတို့စူးစမ်းသောပြည်ကိုဣသရေလအမျိုးသားတို့အားမကောင်းသောသတင်းကိုကြားပြောလေ၏မကောင်းသောသတင်းကိုကြားပြောလေ၏ အဲ့ဒီဖြစ်ဖြစ်ပြီးတဲ့အခါဘာဖြစ်လဲဆိုတော့အားလုံးသိပါတယ်ဣသရေလလူတွေကအလွန်ဝမ်းနေပြီးငိုကြွေးကြတယ်စိတ်ပြတ်အာရုံကြတယ်ဖယားခင်ကိုပြစ်တင်ကြတယ်เนาะအဲ့တော့သတင်းစိုးတစ်ခုဟာဣသရေလလူတွေကိုဖျက်ဆီးဖို့ရန်အတွက်ဖြစ်လာတယ်ဒီသတင်းစိုးကြောင့်မို့လို့အဲ့ဒီသတင်းစိုးကိုသူတို့ဟာမှန်ကန်စွာမမြင်နိုင်တဲ့အတွက်ပညာမရှိတဲ့အတွက် Now, Soma, သူတို့ရဲ့ဖျားခင်ပြင်ဆင်ပေးထားတဲ့ခါနံပြီကိုမဝင်ရပဲနဲ့ဆုံးရှုံးဖို့ရန်အတွက်ဖြစ်လာတယ်အဲ့ဒီမှာယန်သူကဘယ်လိုဖြက်စီးတယ်လဲအဲ့ယန်သူရဲ့ဖြက်စီးတဲ့နီလန်းနေကျွန်တော်တို့မြင်ရတယ်နံပါတ်1အနေနဲ့ယန်သူဟာအရင်ဆုံးသတင်းကောင်းကိုပြောတယ်ဟုတ်တယ်နော်ပထမဦးဆုံးဒီတရှိုဆယ်ယောက်ကသတင်းကောင်းကိုပြောတယ်လို့ပဲဟာမောရှေကိုတော့တွားကြည့်ခိုင်းနေပြီးကအလွန်ကောင်းနေပြီ
Dimaji, General Jular is a bit the Ojiba. And on the account, any muga, no, the child on the room, Jularam, Hobu, any muga, Ludia, Colara, moving at the rock. The bit the Jularre, it is a bit the Apalati Giles or tomorrow's or let. Lalina di lukai lai lu yar, no sebiji kain so. Tapi terus ye sebiji terkainga lu nayau tanya lau de ati guji. Tapi ni apa yang biasa? Sayu ye ayam kau ni biasa. Niosa ayam kau biro sayu ye mah ayam gu kau ni bi. Asal isa bojue warai bi. Very good, okay, very good. Siapa ye very good? Sayu ye very good, no. Biro ada biga. Kind can and mule, Pierre, kind can no mule gene in the Japanese Piomiso, developed country, no Piomiso, decay solution, as how Uri, Nyai, she be, no America, Rolo, Hala, Singapore, Rolo, the Kego, Kain Mare, Mule, a kind ama, doors and a bowling, Mahopuqua, door the cool, you are the cool Mahopu, the Kego, kind can and mule gene, Pierre, gown at the denu, a yampure, Hola. Ersaranga, Chumarugu, Taikai Chene Kama. A yinzo,
ဘလောက်ကောင်းလဲဆိုတဲ့အရာတွေပြတယ်ဒါပေမဲ့ဆက်ပြီးပြောတဲ့အရာဘာလဲဆိုတော့ကောင်းတဲ့အရာတွေတော့ရှိတယ်ဒါပေမဲ့မင်းတော်တော်မဟုတ်ဘူးတဲ့ဣဒရီလာလူတွေကိုဒီတချို့ဆယ်ယောက်ကအဲ့လိုပြောတာဖြစ်တယ်မြို့ကတော့ရမ်းကောင်းတယ်ဒါပေမဲ့ငါတို့အတွက်မဟုတ်ဘူးဒီမြို့ကတော့သိပ်ကောင်းတယ်ဒါပေမဲ့ငါတို့အတွက်မဖြစ်နိုင်ဘူးမလေးရှားမှာစီးပွားရေးတက်လာလိမ့်မယ်ဒါပေမဲ့မင်းတို့တော့ကောင်းကြီးခံစားမှာမဟုတ်ဘူးလာကားတွေလူတွေတိုးလိမ့်မယ်ဒါပေမဲ့မင်းတော့ပါမှာမဟုတ်ဘူးအဲ့ဒီလိုမျိုးပုံစံဖြစ်တယ်နားလည်မလားမသိရန်သူကသတင်းစိုးကိုပေးတဲ့အခါမှာအမြဲတမ်းမှသင်ဟာသတင်းကောင်းရှိပေမဲ့အဲ့သတင်းကောင်းနဲ့သင်နဲ့မထိုက်တန်ဘူးသင်ဟာတစ်ခုခုမှားယွင်းနေတယ်သင်ဟာတစ်ခုခုလိုအပ်ချက်ရှိနေတယ်ဖယားသခင်ထံကလာတဲ့မျက်နှာသာသင်ပေါ်မှာရှိမှာမဟုတ်ဘူးမလုံနိုင်မှုမဖြစ်နိုင်မှုမတက်နိုင်မှုငါတို့အနေနဲ့ဖြစ်လာမှာမဟုတ်ဘူးကဘာကြီးကပြန်လဲပြီးတော့ကိုဗစ်အခြေအနေကနေပြန်လဲဦးမော်ဖို့စူးစမ်းနေတယ်ဒါပေမဲ့မြန်မာနိုင်ငံအတွက်ကတော့ဖြစ်လာမှာမဟုတ်ဘူးစသဖြင့်သတင်းစိုးရကောင်းတဲ့အရာရှိနေပေမဲ့ကို့အတွက်မဟုတ်ဘူးဆိုတဲ့သတင်းငါမိသားစုအတွက်မဟုတ်ဘူးဆိုတဲ့သတင်းတနည်းအားဖြင့်ပြောရမယ်ဆိုရင်တော့အရှုံးသမားလို့ကို့ပြောနေတာချို့သောသတင်းတွေဟာကို့ရဲ့နားထဲရောက်လာတဲ့အခါမှာကိုအရှုံးသမားလို့သတ်မှတ်စေဖခင်ရဲ့မျက်နှာသာမရှိတဲ့လူဖခင်သခင်စွန့်ပြစ်သွားပြီဖခင်သခင်ဒီအရာမှာဘာမှမလုပ်နိုင်ဘူးဘာမှမတတ်နိုင်ဘူးလို့မြင်စေတဲ့သတင်းတွေရှိအဲ့ဒီနီလန်းအဖြစ်ရန်သူကဖျက်ဆီးတယ်ကိုယ့်ကိုအရှုံးသမားလို့မြင်စေတဲ့နီလန်းနဲ့ရန်သူကဖျက်ဆီးဒုတိယအနေနဲ့ရန်သူကဘလို့ဖျက်ဆီးတယ်လဲဆိုလို့ရှင်ကျမတို့အငယ်တော့တောလျာကျမ်းအခန်းကြီး14အငယ်1ကနေ4ကိုကြည့်ရတဲ့အခါမှာထိုအခါပရိသတ်အပေါင်းတို့သည်အတန်ကိုလွှင့်၍မြည်တမ်းသဖြင့်တညလုံးငိုကြွေးကြိုက်တညလုံးငိုတယ်တတော်ကိုငိုတန်တဲ့အဖွဲတွေဖြစ်တယ်နော်ချို့တွေကတော့ငိုပါတယ်တနားရီလောက်ပေါ့ခုကတညလုံးငိုတာနော်ဣသရေလအမျိုးသားပရိသတ်အပေါင်းတို့သည်မောရှေနဲ့အာယုံကိုအပြစ်တင်သောဇကားနဲ့မြည်တမ်းနဲ့ငါတို့ဒီအေဂုရုပြည်၌မသေးပါလေဣတော၌မသေးပါလေငါတို့ဒီဓာဖြင့်သေ၍တားမရတို့ဒီယန်သူလက်ထဲသို့ရောက်စေခြင်းကထာဝရဖျားသည်အဘဲကြောင့်ငါတို့ကိုဤအရက်တို့စောင့်ခဲ့တော်မူသည်နိဖះငါတို့ကိုအဲ့ဒီခါနံပြီမသေးဖို့အတွက်ပို့တာလားပြိုးပြီးတော့မိုးရှေရဲ့အာယုံရဲ့ကိုအပြစ်တင်ကြတယ်ဘလို့ဒီအပြစ်တင်တယ်လဲဆိုလို့ရှင်အဲကိုတို့ပြီးတော့ပြန်ကောင်းတယ်မဟုတ်လို့ဟိုမိုးရှေနဲ့အာယုံကိုဆိုပြီးမှတဖန်လူတယောက်ကိုချင်းမြောက်ပြီးအဲကိုတို့ပြီးတော့ပြန်ကြဆိုဟိုတယောက်ဟိုတယောက်ဆိုကြတယ်ပြောမယ်ဆိုတော့အာယုံမိုးရှေမင်းတို့အသုံးမကျမင်းတို့ဖះအတန်ကိုကြားတာမမှန်ဘူးမင်းတို့ပြောရဖရားငါတို့သေဖို့အတွက်ခေါ်လာတဲ့ဖရားလားအဲအဲ့ဒီလိုမျိုးဆိုလို့ကျင်တာဖြစ်တယ်မင်းတို့ပြောရဖရားမကောင်းဘူးမင်းတို့ကဖရားစီကနေကြားတာမဖြစ်နိုင်ဘူးကြားခဲ့ရင်လည်းမင်းတို့ပြောရဖရားငါတို့ကိုမချစ်ဘူးဖရားတကယ်ပုံမှန်သူရဲ့ယုံကြည်စိတ်ချမှုလုံးဝမရှိခြင်းပြသနောက်ပြီးတော့လူကိုအပြစ်တင်အချင်းချင်းအပြစ်တင်တယ်ဖရားကိုအပြစ်တင်အဒုတိယနေ့စိုးတဲ့တည်င်းနဲ့ဖြက်စီးတဲ့အခါမှာရန်သူကဘလိုပုံစံနဲ့ဖြက်စီးလို့ရှိလဲဆိုတော့အချင်းချင်းအပြစ်တင်စေတယ်။မိတ်ဆွေတိလားအချို့သောတည်င်းတွေကအပြစ်တင်ဖို့ရန်အတွက်လောကကြီးတွေစေလွှတ်လိုက်တာဖြစ်တယ်။ Hey blame someone တယောက်ယောက်ကိုအပြစ်တင်စိုးရကိုအပြစ်တင်ဟိုလူကိုအပြစ်တင်မင်းရဲ့ရက်ွက်ကရက်ွက်လူကြီးကိုအပြစ်တင်ဟိုတငယ်ချင်းကိုအပြစ်တင်မလုပ်ပေးတဲ့လူတယောက်ကိုအပြစ်တင်စသဖြင့်တည်င်းစိုးအချို့တွေဒီအချင်းချင်းကိုအပြစ်တင်ဖို့ရန်အတွက်စာရမဏေကဆေးလွှတ်လိုက်တာဖြစ်တယ်အဲ့တော့ကျမတို့ကသိဖို့လိုတယ်တည်င်းတိုင်းကကျမတို့အတွက်အကျိုးမရှိဘူးဖြစ်တယ်အချို့သောတည်င်းတွေဒီသတိထားမယ်အထဲမှာပါတယ်အဲ့တော့ရန်သူကသစင်းမီသစင်းအလုပ်လုပ်တယ်ကျမတို့ဒီအချင်းချင်းအပြစ်တင်မယ်ဆိုရယ်ဘာတစ်ခုမှထူးခြားလာမှာမဟုတ်အချင်းချင်းစီးလုံးပြီးတော့အချင်းချင်းပူးပေါင်းပြီးလှုပ်ဆောင်လာမှာအပြစ်တင်လိုက်လို့ပြောင်းလဲသွားတာမရှိဟုတ်လားအဲ့တော့ကျမတို့ဒီမှာကြည့်မယ်ဆိုရင်ဣသရေလလူတွေကသူတို့ကပဲအမှန်သူတို့ကပဲစဉ်းစားတတ်တယ်ပြောရမယ်ဆိုမောရှင်နဲ့အာယုံကမစဉ်းစားတတ်ဘူးဟုတ်လားဖယားသခင်ကသူတို့လောက်တော့မစဉ်းစားတတ်ဘူးဖယားသခင်ကသူတို့ကိုဖျက်ဆီးဖို့အတွက်ခေါ်လာတာဖခင်ကဒါတွေကိုကြုံမသိဘူးလားမိစေဖခင်သခင်က
aku pia pia ni le achi ni le alon he ma apit tenjen kan me tu ma ho phaya kan da ri phit la me so jo ti bi da di apin di achi ni ye alon ma ba ri phit la me le so le phaya kan jo ti bi da phit le phaya kan da jam lo te di lan ne kho le ya amen phaya kan ga idrela lu ri to re ma phet si bo kho ra mo bu a ri pin phaya kan ga kha na pi ma tharo ko phet si bo kho ra mo ho bu phaya kan ma taba wa lu ni lan ne tharo ko aung myin se me ni lan shi bi da phit le amen da mai tharo ga ma yong ji bu through a deed the day name, Payad King of Poma, Yumchi Jim Maidware. Payad King go a pit dinner. Payad Lure go a pit dinner. Then Lure go a pit dinner, the dinner not how niala. Payad King go a pit din zere, the dinner the nare my yawny the la. The deed taba. Namathon nila balezro. Through a little milk beer cababioleso. Ego to be the pian gandhi. Motion, I am so bureau, loot a yaw yaw with a chim yaw bureau, Naru ego do pupiame. Naru budu usamle, Naru puereane, motion, I am tapotore lubdu chile. Share the rope, bureau, a loo, Naru a gums on mass of it, dim yaw bureau, ego do pu, Naru piame. Naru dimaminerobu, Naru canabu, Madora, canabis or ballet, throw a banner. Throw go payak in tatari cadido, payak can bait a gongi, payak can bait a bait teacher. Did it look chorile? Can and did him a dwarf of any? Now bien so dwarf. A yin boa hong of bien dwarf. That's not a man of your seed. Knee lamp today. Three knee lamp a ballet. Lurigo. Drenzo will chow yon zibi. Jamarugo. A yin boa go with bien dwarf. Now the sin dwayam it, sir. She go to the yam it, sir. Now go with bien so dwabo. Say show like poo. A yin boa how ma web yan nibu. A yin lo web yan pipo. Nyo lindsay roar. Just yet they come. Rot. The rinzo the ku jang mulu. The say show like villa. Don't let him say mishirobu. Din yamame chicharome. The mum hoinle. A yin boa how web yan duarome. Did the not chore it in jong yalo. Magone didn't chore it jayalo. A ku Facebook de mame pipi. ကျမတို့သတင်းစာတွေတည်းဖြစ်ဖြစ်ပတ်ဝန်းကျင်သတင်းတွေပဲဖြစ်ဖြစ်မိတ်ဆွေဆွေမျိုးတွေထဲကသတင်းတွေပဲဖြစ်ဖြစ်ကြားရလို့မျောလင့်ခြင်းနေကုန်သွားပြီလားယုံကြည်ခြင်းနေမရှိတော့ဘဲနဲ့တော်ပြီငါဖះအောင်မကိုးကွယ်တော့ဘူးငါနောက်ပြန်ဆုတ်တော့မယ်ဘက်စလိုက်ပြန်ဖြစ်တော့မယ်ငါအရင်လိုပဲပြန်နေတော့မယ်ကြိုက်တာပြန်လုပ်ပြီးကြိုက်တာပြန်သုံးပြီးတော့ကြိုက်တာပြန်စားပြီးတော့ကြိုက်တာပြ
ချုပ်လူတွေလည်းအပြည့်အကျုံဘဝငါပြန်သွားတော့မယ်ဖခင်ငါတို့မကယ်ဘူးဖခင်ငါတို့မကြည့်ဘူးငါတို့ဘဝကြီးကိုဖြစ်တယ်လို့ပဲဖြတ်တန်းတော့မယ်စဉ်းစားနေပြီလားကြည့်ပါသတင်းတစ်ခုဟာမာရွဲ့တဲ့သတင်းတဝက်တော့မှန်တယ်သတင်းကအမေတဝက်ကတော့မမှန်ဘူးဖြစ်တယ်အဲ့မာရွဲ့တဲ့သတင်းကလူတွေရဲ့ဘဝကိုနောက်ပြန်လှည့်သွားစေသင်ပါသတင်းတွေနားထောင်ပြီးဘာတွေဆက်လုပ်ဖို့စဉ်းစားနေလဲစဉ်းကျင်စရာဖြစ်တယ်ပန်းနိုင်ကိုတွားရမယ်ဆိုကြောက်ရွံ့ခြင်းနဲ့နောက်ပြန်လှည့်သွားစေနောက်ထပ်စာရင်ဖြည့်စည်းရဲ့နီလန်နံပါတ်4ရတော့ကျွန်တော်တို့အဲ့ဒီအခန်းကြီး14အငယ်6ကနေ30မှာတွေ့ရတယ်ခါနမီကိုစူးစမ်းသောလူစုတွေကနိုအီတာယောရှုယေဖုနာအီတာကာလက်တို့သည်မိမိတို့အဝတ်ကိုဆုပ်၍ဣဒရီလာအမျိုးသားအပေါင်းတို့အားခေါ်လျက်ငါတို့လျှောက်သွားပြီးစူးစမ်းသောပြည်သည်အလွန်တရာကောင်းသောပြည်ဖြစ်ပါ၏။ထာဝရဘုရားသည်ငါတို့ကိုနှစ်သက်လျက်နိုးနှင့်ပြား၏စီသောထိုပြည်သို့ငါတို့ကိုစောင့်သွင်း၍အပိုင်ပေးတော်မူလိမ့်မည်။ထာဝရဘုရားကိုမပုန်ကန်ကြပါနှင့်ထိုပြည်သူပြည်သားတို့ကိုမကြောက်ကြနှင့်သူတို့သည်ငါတို့စားစရာဖို့ဖြစ်ကြ၏။သူတို့၌အမိတကယ်မရှိထာဝရဘုရားသည်ငါတို့ဘက်၌ရှိတော်မူ၏။သို့ဖြစ်၍သူတို့ကိုမကြောက်ကြနှင့်ဟုပြောဆိုကြသည်သောပရိသတ်အပေါင်းတို့သည်ထိုသူနှစ်ယောက်ကိုကြောက်ခဲနှင့်ပြစ်စေခြင်းကစီရင်ကြ၏ထို့အခါထာဝရဘုရား၏ဘုန်းတော်သည်ဣသရေလအမျိုးသားအပေါင်းတို့ရှေ့မှပရိသတ်စည်းဝေးရာတဲတော်၌ထင်ရှားလေ။အဲ့တော့ကြည့်ကြည့်သူဒီမှာကာလက်နဲ့ယောရှုနဲ့ကဘာပြောလဲဆိုသတင်းကောင်းကိုပြောတယ်။ဖြစ်နိုင်တယ်ဆိုရဲရာပြောတယ်။ယုံကြည်ခြင်းနဲ့သတင်းစိုးကိုပြန်လဲတုံ့ပြန်တယ်။အာမင်ဒါဘုရားခင်တုံ့ပြန်စေခြင်းနဲ့ပုံစံဖြစ်တယ်။ဒါပေမဲ့အဲ့ဒါကိုဘာလုပ်လဲဆိုတော့ကောင်းတာကိုပြောတာကိုလက်မခံဘူးအဲ့တော့သတင်းစိုးရဲ့လွှမ်းမိုးမှုဒီသတင်းစိုးရဲ့အထဲထဲမှာ
luar mumu tema jaya atau apa isuin. Tapi doa lezu luar le positive. Payah kan yang jijin le signe zgari gu. Biar biru senjor orang sini. Yang jijin le biar luar le zgari, ha, siap biar ni. Ha, apa riba? Minum angaru lama mahu makan bura. Minum apa biar asyik apa? Bari caw ni dah le, bari tadi si ni dah le. Macam naik bene, hala, palo le. Yang jijin si le lugu ba, tak kai dor. Yang jijin si le lugu, tak kai de. Naga berdogu tak kai de. Naga berdogha, alaga apa gua? Acho yari amma, mimi acho yari orang aru cuma hong ni bu. Satu pun palo laro le. Payah kene, payah luri usah biro tak kai dor. Jangan sahaja ulung ah. Pihak yang siapa lari ya hoba mula. Pihak yang ngaruh dekabe di dia korah hoba mula. Sabir tanda yari ne. Yang cijen opian le tak kai dorah piade. Tiada tanda rezau jamulu. Tiada yang cijen le tak kai cing kai ni ala. Alu we tak kai dade. Rezau ga yang cijen opian si boyan le jauzar. Jauh kai ne bau pulau de de di maji. Jauh kain yang bau bau lode, tikai awam, pesi, poye, aduan lode. Macam mana di dalam zuri lari kama spirit ini, nama palari so, macam mana tipu lode. Biro macam mana sebab cici ye kama, angin nasi tau ma. Turu bobiro angah jengso do pigo, akai sensi turu di memiya ja, angu mayu mete piu do tu, terzong terang mia, memiya, tapi ada yang biore ya. Aduh tu ye bongkan jengah, pernah jengjang. Pihak yang beli tu sejeng, tiada. Beli mesu ajengjeng. Pihak ini tu logo nama lekana mewu piade. Pihak yang acah do pihak ini metubu. Tu logo kete me pihak sete. Tu logo longchong zee me pihak, taupe me pihak, kongji be me pihak, kue kare pihak sete so. Dore malay dawshau pihak apa ke bibi. Tapi me tu loha pihak yang ajengjeng songzane. Di cemara itu ha, pihak kengu bongkan, abdetan, pihak kengu macai ku, abdetan ni dua orang ku pihak kengu jumshar, macam tu lah, cuma roya tak tarima, pihak kengu abdetan ni ya, pihak kengu mana tapu, ini tu pihak apa boleh suruh, ngatu roku jengso le pigo, tu macam ni ya, tu roya pandai ku, tu macam yau do, tu roya pandai ku, yau pun yang tu ngaku lai, tak apa ide. Ngah korang sita re, dimiosa ha, ngah ye panai, ngah ye kedidor re ko wenza kuem mayaro bu. Adren zua bapis ilai so, payah kini kedidor re ko ya pu yang dua sita blai dapshe. Okay, ero, cemaru adatare ma, di adren zua re jau, pelau dah ma somshow muri pis ilai so, tigo lure. Cemaru payah kini ko Pongkan zire, payah pongkan biru cuma ru nang dah maya bu soye. Payah kaya kediri orang buhun boyan dua tu korang si dah macam ni. Payah kaya si dah la, macam dia out change cuma ru mienai. Atau cuma ru ada tarik ma, jenjang si bolu. Cuma ru ada senjeng ha, payah kaya pongkan bi, payah apa senjeng ni tua lu maya. Pihak yang agama rugu beroma macam siapa? Pihak yang beroma agama rugu terus zoom time pelajar macam ho. Terus ni belau bersu bersi. Pihak yang kau macam cinga, ay terus zoom itu apa yang lelup beroma macam ni. Alu yang jemu mahu agama rugu siapa? Alu mahu siapa esa? Terus zoom itu pihak sekarang tak boleh mensuai. Pihak kurang agama rugu kediri beri orang boyan dua kuen beri orang macam ho. Raw itu rela luri ha, muzat zalo. Songshong dua ni, muzik terzalo, luteau ni yang mahabu. Yosu ni kala ani luai biru, jenai tu alu muzik terzalo ha, tore mabe le biru, tore mabe le rezwa bal. Dinia mabe, bima mabu, atatoshenai. Tapi bima mabu, jauh luai bima mabu, dinia mabe le ni. Malu le so terenzori go. Jonai tu, terdengar zori go bawa mal, luar mukun biri tu, terdengar zori go payah segata ponia biri tu, terdengar zori go popi lo jonai tu, songsong tu, leher bawa mal ni ni ari,
Come on, ไอ้ the dinosaur เรียนนี่ลุ่มยาวเตะมิวส์จะพิพูลเลยเด dinosaur เรียนเชิงช้างมูเรกันนี่ไอ้ the dinosaur เรียนไต่ไข่มูเรโกเอาเมียนเนี่ยดูเรียพิพูลเลยแต่เอาเมียนไหนล่ะเอาเมียนไหนเนี่ยนี่แหละพยายามเข้ามาชี้อาเมย์ยูชูเนี่ยกาเลฮะเจเนลูเรลูมาพิจารณาดูที่ยูชูเนี่ยกาเลลูเรียพิบาร์ซี แต่เรื่องโซเรทเองมันแม่งแก่สัวต้องเปลี่ยนในเนื้อดูเรียพิบาร์ซีแต่เรื่องโซจ้าเรื่องลู่ไรเงาเปลี่ยนสีมาโม่แต่เรื่องโซเรมันแม่งแก่สัวต้องเปลี่ยนในเนื้อดูเรียก็พยายามเปลี่ยนเส้นทางเรื่องเดสตินีก็ยังอ่อนตัวเรื่องดูเรียพิบาร์ซีแต่เรื่องโซจ้าเรื่องลู่ไรเงาเปลี่ยนสีมาโม่แต่เรื่องโซเรมันแม่งแก่สัวต้องเปลี่ยนในเนื้อดูเรียก็พยายามเปลี่ยนเส้นทางเรื่องเดสตินีก็ยังอ่อนตัวเรื่องดูเรียพิบาร์ซีแต่เรื่องโซจ้าเร
thrin zo re de ke phit ne ain naw kwe de thrin ni tin cha ya de chu lo lu re mi ta su re song ba twa de da ri ya de ke thrin a man ni ba cha ya de da ri ya a ma lo ro chuma ma pyo chin ani sa pa win chin ma shi ni de so yin chuma ro po daw cha ya de da me chuma ro ti bo wa thrin ga so re thrin ha ta kha ta le ma So ra ta po bi lo lu re che ka bi pyo de ya po mya de upama itrila lu re ko pyan mi lo pyo de lu se yauk ga de ge chin ni ga ro so ra man be me tru ye additional information ya ba le so nga ro ma tat nai mu de de ge ro a ri saka ga pa la la de ge ran ma ma pa ba bu ho de anaga lu re lu ji de myo ga khain khat ne တို့ရဲ့တို့ရဲ့သားသမီးတွေကိုနော်ပြန်ပြီးတော့တက်တဲ့လူတွေဖြစ်တယ်ဒါတွေမှန်ပါတယ်ဒါပေမဲ့ငါတို့မတက်နိုင်တော့ဘူးဆိုတဲ့စကားကဘယ်ကနေလာတာဖျားသင်းစီကနေလာတာလားမဟုတ်ဘူးတို့မှတို့ additional ထည့်လိုက်တာတို့ကတို့ထပ်ပေါင်းပြီးတော့ပေးလိုက်တဲ့သတင်းအတခါကလေးမှကျွန်တော်တို့သိဖို့လိုတယ်အချို့သောသတင်းတွေကရေးတဲ့လူတွေကတို့ရဲ့အတွေးခေါ်သူတို့ရဲ့အမြင်သူတို့ရဲ့ခံစားချက်တွေနဲ့ပေါင်းစည်းပြီးတော့ရေးထားတာဖြစ်တယ်။ဖះရရဲ့စကားမဟုတ်။အဲသတင်းဟာအမြင်ထဲမှာကားလာတယ်တဖြည်းဖြည်းနဲ့။ပြဿနာဒီလောက်ဆိုရင်နောက်တစ်ဆင့်ကပို့ပြီးတော့ကားလာ။နောက်တစ်ဆင့်ကပို့ပြီးတော့ကြီးလာ။တင့်စီလဲရောက်ခေါ်သတင်းကအစအရသတင်းနဲ့အခုအခြေအနေနဲ့လုံးဝကိုတခြားစီဖြစ်သွားတော့တယ်။ညှော်လင့်ချက်လုံးဝမရှိတော့ဘူး။နော်အားလုံးပဲကိုယ့်ကိုယ်ကိုတတ်သေးလိုက်ကြပါတော့ဆိုတဲ့အခြေအနေမျိုးအထိဖြစ်သွားတယ်။ဘာကြောင့်မလို့လဲသတင်းကအစစ်အမှန်တိုင်းမဟုတ်ပဲလူတွေချဲ့ကားမှုတွေဖြစ်အခုဆိုရင်ပုံစိုးတယ်ကဘာရဲ့ယုံကြည်ရတဲ့သတင်းဌာနတွေရအောင်သတင်းရေးတာအရင်လှည့်စားမှုတွေများလာဘယ်လောက်ဒီလှည့်စားမှုတွေများလာလဲဆိုလို့ရှင်သတင်းဖတ်လို့ရှင်လေသူတို့ရေးကျင်တာပဲသူတို့ကရေးတကယ်အဖြစ်ပြက်ကတော့ပါပါတယ်ဒါပေမဲ့သူတို့ရဲ့အာဘော90ရာခိုင်နှုန်းလောက်တကယ်အချိန်နေမှန်က10ရာခိုင်နှုန်းလောက်ပဲပါတယ်ဥပမာဆိုပါဆိုမလေးရှားမှာပြီးခဲ့တဲ့တော့ဖြစ်တဲ့အရာဆိုရင်ဒီမလေးရှားနိုင်ငံရဲ့ကျန်းမာရေးဝန်ကြီးကပြောတယ်မလေးရှားနိုင်ငံမှာဒီကာကွယ်ဆေးပေါ့နော်သူတို့ကာကွယ်ဆေးအမျိုးအစား5 6မျိုးရှိတယ်အဲ့ထဲကနေကာကွယ်ဆေးတစ်မျိုးကိုသူတို့မသုံးတော့ဘူးလို့သူကပြောလိုက်တယ်အဲ့ဒါကိုသတင်းဌာနကဘယ်လိုစပြီးရေးလဲဆိုလို့ရှင်မလေးရှားနိုင်ငံရဲ့ကျန်းမာရေးဝန်ကြီးကဒီအမျိုးအစားဖြစ်တဲ့ကာကွယ်ဆေးကိုမသုံးတော့ဘူး။ဘာကြောင့်မလို့ဆိုတော့အဲ့ဒီကာကွယ်ဆေးကိုအသုံးပြုခြင်းအပြင်ထိခိုက်နေနာစေတဲ့အရာတွေအများကြီးရှိလို့ဖြစ်ပါတယ်ဆိုပြီးတော့သတင်းကိုချဲ့ပြီးရေးတာ။အဲ့တော့အဲ့ဒီနောက်ကနေပြီးတော့ပြည်သူတွေကထပ်ပြီးတော့ချဲ့ပြီးရေးဟုတ်လား။တယောက်ပြီးတယောက်ချဲ့ရင်းနဲ့ဘာဖြစ်သွားလဲဆိုရင်အဲ့ဒီ vaccine ကမထိရောက်လို့ပါဆိုတဲ့အခြေအနေအထိဖြစ်သွားတယ်။လူတွေအားလုံးရဲ့ပါဇက်ထဲရောက်တော့အဲ့နောက်နေ့မှာကျန်းမာရေးဝန်ကြီးကပြန်ရှင်းရမဟုတ်ပါဘူး။ကျွန်တော်တို့မသုံးတော့ဘူးလို့ပြောတာမထိရောက်လို့မဟုတ်ဘူး။ဗက်ဆင်းကမလေးရှားမှာအဲ့ဒီကုမ္ပဏီကထုတ်တဲ့ဥစ္စာကုန်သွားလို့ဖြစ်ပါတယ်เนาะတကယ်တော့ तू ကမသုံးတော့ဘူးလို့ပဲပြောတာ
မထီရောက်ဘူးလို့လည်းမပြောဘူးမကောင်းဘူးလို့လည်းမပြောဘူးဒါပေမဲ့သတင်းဌာနတွေကသူတို့အခြားဆေးကုမ္ပဏီတွေပတ်စံပေးလို့ဖြစ်မှာပေါ့အဲ့တော့ဒီကုမ္ပဏီကိုအတရေပြတ်အောင်သူတို့ကရေးပေးတာဖြစ်တယ်သဘောပေါက်မလားမသိဘူးညီကောင်မတို့အဲ့တော့သတင်းတွေဟာကျမတို့ကြားတဲ့အတိုင်းအမှန်နေမဟုတ်ဘူးလူတွေရဲ့အတွေးခေါ်လူတွေရဲ့သူတို့ရဲ့ခံစားချက်သူတို့ကြိုက်တာမကြိုက်တာစသဖြင့်အဲ့ဒီအရာတွေအပေါ်မှာမူတည်ပြီးရေးထားတာဖြစ်တဲ့အတွက်အချို့သောသတင်းတွေတိုင်းဟာမမှန်ဘူးဖြစ်တယ်။အဲ့တော့ကျမတို့နားလည်ဖို့လိုတယ်။သတင်းစိုးတွေတိုက်ခိုက်တဲ့အခါမှာအများကြီးယာကိုင်းလုံးတော်တော်များများကလူရဲ့အာပေါ်တွေပါလူရဲ့ခံစားချက်တွေပါတယ်ဆိုတော့ကျမတို့သိဖို့လိုတယ်။ဥပမာဣသရေလလူတွေ10ယောက်เนาะခုနကပြောတဲ့တရှို10ယောက်ဟာသူတို့ရဲ့ခံစားချက်ဖြစ်တယ်သူတို့မနိုင်ဘူးလို့ပြောတာသူတို့ရဲ့အမြင်မဖြစ်နိုင်ဘူးလို့ပြောတာသူတို့ကြောက်လို့မတက်နိုင်ဘူးလို့ပြောတာသူတို့ရဲ့ခံစားချက်တသက်ပဲတကယ်ဖျားကြီးမလို့ပြီးတော့မှမဟုတ်တာအမှန်ကန်စွာတည်င်းကိုနားထောင်မှုလို့တယ်တင်းဘဝကိုဘာတည်င်းနေကြားနေလဲဥပမာမလေးရှားမှာလူတွေမလေးရှားမှာရှိတဲ့နိုင်ငံခြားသားတွေဖမ်းမယ်အကြီးကြီးအော်ပရာစီမဲပြောတယ်အဲ့လိုပြောလာတယ်ကျမမလေးရှားမှာရောက်ခင်ကလေးကပြောလာတာဖြစ်တယ်14နှစ်ရှိပြီကျမမလေးရှားမှာနေတာတနေ့မှမလေးရှားအစိုးရကမြန်မာတွေကိုမဖမ်းပါဘူးလို့ပြောတဲ့နှစ်ဆိုတခါမရှိနှစ်တိုင်းမှာပြောတယ်ဒါပေမဲ့မြန်မာသတင်းတွေကဘာထပ်ပြီးတော့ရေးလဲဟာမလေးရှားမှာရှိတဲ့လူတွေတော့အခြေအနေမကောင်းဘူးလို့ဟမ်ဟလာဒုက္ခရောက်လိမ့်မယ်လို့ဟာစသဖြင့်ပါလေဒါတွေကသူတို့ရဲ့အာဘော်တွေဖြစ်တယ်သူတို့ထပ်ပြီးတော့ရေးတဲ့အရာတွေဟုတ်ပါတယ်ဖြစ်တဲ့အရာတော့ရှိရယ်ဒီထဲမှာကိုယ့်ကိုလုံခြုံစွာနေရမှာတော့မှန်တယ်ဖခင်ကာကွယ်မှုလည်းလိုအပ်တယ်ဒါပေမဲ့ကျမတို့ကဘာဖြစ်လဲပူပူပြီးတော့အဲ့တဲ့ရင်ဆိုးကိုယုံကြည်ခြင်းကိမဲ့စွာနဲ့ထပ်ရေးတဲ့လူတွေထပ်ရေးတဲ့လူတွေအဲ့ဒါတွေကိုကျမတို့ကထပ်ပြီးတော့ကိုယ်ကလည်းယုံကြည်ခြင်းမရှိဘဲနဲ့ထပ်ရေးတဲ့ရင်တွေကတစ်ခုပြီးတစ်ခုကြားရင်းနဲ့နောက်ဆုံးမှာဘာဖြစ်သွားလဲကျမတို့ကိုဖခင်ပေးခြင်းနဲ့ဖျားကလုတ်ပေးခြင်းနဲ့အရာတွေနေရာယူလို့မရအောင်ဖြစ်လာစေ။ဟုတ်ပါတယ်ဖျားသခင်ဟာကျမတို့ကိုပညာပေးခြင်းနဲ့သတင်းတွေအဖြစ်အချို့သော information တွေပေးခြင်းတာရှိရယ်။ဒါပေမဲ့ကျမတို့ကသတင်းစိုးတွေပဲလိုက်နားထောင်နေလို့တော့မရအောင်။တရှို12ယောက်မှာ10ယောက်ကသတင်းစိုးပြောတယ်။ဒါပေမဲ့2ယောက်ကကောင်းတဲ့သတင်းရှိနေသေးတယ်။အာမင်တဲ့ရင်ဆိုနဲ့တရင်ကလာတယ်အတူတူဒါပေမဲ့လူတွေကဘာပဲပိုစိတ်ဝင်စားလဲဘယ်ရောက်ပဲ like ပို့ပေးလဲအခုခင်နေစနော်နော် social media မှာ like တို့ share တို့ဘယ်ရောက်ပဲ like and share လုပ်လဲတရင်ဆိုပဲလုပ်တယ်အဲအိုးစရာကောင်းတယ်ဣသရေလလူတစ်မျိုးလုံးကဟိုမှာယောရှုနဲ့ကာလပ်နှစ်ယောက်ကိုလုံးဝနားမထောင် agree လုံးဝမလုပ်ဘူးသူတို့ကိုကြောက်ခင်းနေတော့ပေါက်ဖို့လုပ်သေးတယ်သူတို့သဘောတူတာသတင်းစိုးအဲ့ကြည့်လူရဲ့နှလုံးသားကဘာကိုပို့ပြီးရှာလဲဆိုတာဒီမှာမြင်ရတယ်ကျမတို့ရဲ့နှလုံးသားကလေသတင်းစိုးဆိုတာအားကြိုက်တယ်လင်မယားအိမ်အောင်ကွေးသွားတယ်ဆိုအဲ့သတင်းစိုးခါလေးချက်ချင်းရှာဖတ်တာဟာသူတို့လင်မယားတွေပျော်ရွှင်နေကြတယ်ဆိုတိတ်ဆိတ်ဝင်သွားတာ boring ဖြစ်တယ်လူတိုင်းလုံနေကြတာပဲဒါကလူတိုင်းဘဝမှာကြုံနေရတာပဲဒါပေမဲ့သတင်းစိုးငလင်လုတ်တယ်ဆိုရှာတယ်ငရေကြီးတယ်ရှာတယ်ကျန်းစာပရင်မှာဖျက်ခင်ဂတိတော်ပေးထားတယ်တခါမှမရှာဘူးဖျားကင်ပေးထားတဲ့သတင်းကောင်းတွေအများကြီးရှိတယ်။တခါမှမရှာ။အဲ့ဘာဖြစ်လဲ?လူဟာသတင်းစိုးကိုပဲလိုက်နားထောင်တယ်။လူရဲ့တဘာဝကိုကအစိုးကိုပို့ရှာတယ်။ဒါပေမဲ့ဖျားသားသမီးတွေကတော့အဲ့လိုမဖြစ်သင့်ဘူး။ကျမတို့တွေကတန်လိုက်ကတန်လိုက်ချင်းပဲကတ်တယ်ဟုတ်လား?အဲ့တော့ကျမတို့ရဲ့တန်လိုက်ကသတင်းကောင်းပြတယ်ဘာလို့လဲဆိုတော့ကျမတို့ကိုဖျားကင်ကကောင်းတဲ့ပန်းနိုင်ကိုပြင်ဆင်ပေးထားတယ်တော့။အချို့ကလာပြောတယ်အာကျွန်တော်ကြားတာနားပိတ်ထားလို့မှမရတာနော်ပတ်ဝန်းကျင်မှာတို့ကဒီသတင်းတွေကဖြတ်သွားနေတာဖြစ်တဲ့အတွက် Facebook ပေါ်မှာနော်သွားတဲ့အခါမှာမြင်နေရတာဖြစ်တဲ့အတွက်လာမှာပဲသတင်းတွေကတော့ကြားရမှာပဲတားလို့မှမရတာဟုတ်ပါတယ်သတင်းတွေရောက်လာတာတော့တားလို့မရဒါပေမဲ့ကျမတို့ဘာတွေကိုနားထောင်မလဲအချိန်ပေးမလဲဆိုတာတော့ကျမတို့တားလို့ရတယ်အချို့လူတွေကအတင်းပြောတဲ့နေရာမှာအကြာကြီးထိုင်ပြီးနားထောင်နိုင်သူများလင်မယားအကြောင်းသူများစီးပွားရေးအကြောင်းသူများအားနေချက်ဟာအဲ့ဒါမျိုးနားထောင်မယ်ဆိုနားကလေအရင်အားတယ်နှုတ်ကပတ်တော့နားထောင်မယ်ဆိုလို့ရှိရင်အဲ့နားမှာအားတော့ဟာအချိန်မအားသေးလို့နော်ချက်စရာရှိသေးတယ်ပြုတ်စရာရှိသေးတယ်ဟုတ်လား
Emily, the Dinsumias, we know, Chenny, no, not hunger. Eh, yare, bio, no, are, bio. Hella, and tomorrow, ha, the Dinsone, but the beer, and active pillon at Lua. And I'm a gown, Miss We. The Dinsone, but the beer, active pitty, a yaha, tomorrow, show bolure. The ring gown in a but the beer, bobby, active pipolure. Ame, a drenzo jala, they come a winning type ways while tomorrow, tibolure. The Drenzori, how about it? Drenzori got a shimabe. Dabbe may ella go. Kind to it, a poy and a lure. Pure mess of Sarano di loca in machine. Nazoria loca in machine. Dabbe may tomorrow would take a lare a come up below. Don't be amless or tomorrow tibo lure. Madame, I only jamabe. Can you mabe? Tell a machine, mabe. Ello mohobuni go man maro. Daha, when you dive away to cook pit days while with tea beetle. She's one a kind way will look at it. It really lure at the rinzo with Johnny a comma. Pinya machine at a gong long will look and like it at what? The room news at the cool on song shong doyara. A tomorrow pinya she will lure. Ame, at the rinzo about the yellow lare, need I ma. Tomorrow along will look at me, both say Wenzare, Daddy go with Gigine, Raddy go with a chain bay me, so ye. It really lure to put all in me. Young Jijin had died kai chen kai ya piro. Haya the king will appear to need to worry at all. Now so much good deal of you, Mawai and Luri Pitolim. A balo yamne, tomorrow. Tomorrow that arima, the rinzori not hung out. Tap, pay out the king, the ding gong will bobby not hung up. The rinzo about the alari. Tomorrow the ring gong about Naya, tomorrow not hung mulure. Ame? Tomorrow chanzao. ผัดงามเนี่ยตะรินซูจ้าเราผัดงาหน่อยผิดนี่เนาะบลูมาตื่นยุ่งจีเจนคันไหนมาบ่ฮู้จมรุดิจ้างซาวผัดงาหน่อยตะรินซูจ้าเรางามเนี่ยเกษาไม่ใช่เตไอ้ดิตะรินซูโกบลูนะล้องตาเนี่ยต้องเปลี่ยนยามเลยตีเลยอาเมนอะตะนึกก็บัดตอบลาวฉิงไปเลยพะย่าเยกะดิรอฤโกบลาวฉิงไปเลย พยายามกระดิ่รอฤบลาวที่ซวยแล้วแหละดิโยชูเนี่ยกาละกะบ่จังบ่รู้ตรุก็ทูชาตะเลซอตรุเปียวเรสกาออกจี้บ่พยายามกินเนี่ยกระดิ่รอกูตรุตี้เดพยายามเยกระดิ่รอกูตรุก็ซวยแล้วเนี่ยตะรินซูก็รู้ชื่อเดตรุเลยเมียนน่ะเวดิลูฤจี้เดซอตรุตุ้ยเดดาใบแม้เลยตรุเทมาปู่บี้ซวยแล้วน่ะกะพยายามกระดิ่รอจม้าเปียวแม่เนาะติจ้างซามะผัดเพ้เนี่ยตะรินซูเวผ่ายเตอะแยอะเนียเมียเดอะฉิงกูยောက်ตัวไป จ้างซามะผัดเพ้เนี่ย Facebook ไปจี้เลยสออย่างอันเนี่ยมาได้เฉยๆออกตัวเลยเอาเลยสอตะรินซูฤาไปชื่อตะรินกองบ่ต้องมาเต็นเนาะ Facebook ตะเวจมรุหาน้อก็บัดตอกูจ้ารออฉิ่มไปเว้เนี่ยตะรินซูเว้นี่ไรผ่ตะรินซูเว้นี่ไรผ่บาเพลล่ะรุ่นเนี่ยจมรุยงจีจินนี่อไตไข่คันเนี่ยย่าน้ออไตไข่คันเนี่ยย่าเอ้าจมรุตะรีมะทาบูอีตรีละลูเรโลเว้ปัญญาแม่ซอเนี่ยอกงคันอยู่พี่รอเผ็ดซี้ไล่เมจมรุยงจีจินนี่เผ็ดซี้ไล่เมพะย้าทะคิงกูอเป็ดเต็มเมลูเรโออเป็ดเต็มเมสะต้วยเยพะย้ากูไรดัสตินีอ่ะนี่บล็อกลุ่ยไล่เลยเมพะย้าทะคิงกู ပန်းနိုင်ကိုရောက်ဖို့ရန်အတွက်စီးသားလိမ့်မယ်။ဘာကြောင့်လဲဆိုတော့ကျမတို့မယုံကြည်ခြင်းကြောင့်။အဲ့တော့ကျမတို့ဘာကိုပို့ယုံလဲ။ကျမတို့အခြေအနေကိုပို့ယုံလား။ဂတိတော်ကိုပို့ယုံလား။ဟုတ်ပါတယ်။အခြေအနေကတော့စိုးပါတယ်။ဒါပေမဲ့မိတ်ဆွေသိလား။ဖယားခင်တမန်တရားကအမှန်တရားထက်ပိုမှန်တယ်။နောက်တစ်ချိန်ပြန်ပြောမယ်။ဖယားခင်ရဲ့တမန်တရားကအမှန်တရားထက်ပိုမှန်တယ်။ အမန်တရားဆိုးတယ်လို့ပြောမယ်ဖခင်ရဲ့နှုတ်ကပတ်တော်ကပြောတယ်အဲ့ဒီအခြေအနေဆိုးတွေအားလုံးကအောင်မြင်ပြီလို့ပြောတယ်ဟာလေလုယအမန်တရားကတော့ပြောတယ်အခြေအနေတွေကမလုံနိုင်တော့ဘူးလူအနေနဲ့မတက်နိုင်တော့ဒါပေမဲ့ဖခင်ကပြောတယ်လူမတက်နိုင်တဲ့အရာကတက်နိုင်တယ်အဟောစရာကောင်းတာအဲ့ဒီအခြေအနေတွေကပြောင်းလဲတက်တယ်ဒါပေမဲ့ဖခင်စကားကဘယ်တော့မှမပြောင်းလဲဟာလေလုယအခြေအနေတွေကပြောင်းလဲသွားပြီဒါပေမ
A Pierre can be a gau lavi canzabala. Nas a gau bobido yongi bala. Chimanama pin I mulu tingere yari pilarabe. A chain in a piano eduare. A chain in manamiola. Yongi machine and negate a chain. Chimano the gay would namioama. Payas a gau than a yongi can be your payas a ganabe a soma delame. Ame a chimaru ga be a yago bobido yomale. Trenzo will pobido yomala, Tamamo Piazaga, pobido yomala. Trenzo are a shiny mave. Trenzo are a jumaro, no pawinjima, chania mave, chini sore, shiri at raja. Hold it. Jumaro da reject lobo bura mobu. Machine, so missing may be bione buburam. Ho. Shiri, tabi me bago pobido, swela male. Yoshune galaga bao pobido swelanes or Payaye gadido go po swelane. Abraham is a yakoko, paya pegate a gadido. Moshe go pioge a gadido. Ho egulu pi magarega, paya pegate a gadido go, pobido swelane. The renzo go swela mala, payazaga go swela mala. Jumaru, mamare, the cadalima. The din in not ham chelo, so be your social media, jumaru lar. ဒါပေမဲ့မိတ်ဆွေအားပေးခြင်းနဲ့သတင်းစိုးတွေနားထောင်ပြီးပျက်စီးတဲ့အဖွဲ့တွေတက်မပါခြင်းရယ်ဆိုရှယ်မီဒီယာမှာအချိန်ယူတာတနှုတ်ကပတ်တော့နဲ့ပို့အချိန်ယူပါဆိုရှယ်မီဒီယာတုံးတော့ကျွန်မအနေနဲ့ပြင်မတင်လို့ဘာလို့လဲဆိုတော့အချို့သောသတင်းတွေကဒီနေရာမှာပဲရှိရတဲ့အတွက်လာလာကြည့်ရတယ်ဒါပေမဲ့အဲ့ဒီမှာအချိန်အကြာကြီးယူပြီးတော့ဖျားစကားနဲ့အချိန်မယူဘူးဆိုရင်တော့သင်အနေနဲ့သိညာသွား
အပြစ်တင်တယ်လို့ဖြစ်လာလိမ့်မယ်အချို့လူတွေကတကဘာလုံးကသတင်းစိုးတွေကိုလိုက်ပြီးရရှာဖွေစုဆောင်းနေဘာလို့မလို့လဲမသိဘူးเนาะမှုကင်းသတင်းတောက်လို့မလို့လားမသိအာဘယ်နိုင်ငံမှာဘာဖြစ်တယ်ဟိုနိုင်ငံမှာဘာဖြစ်တယ်ဟာလားအားလုံးအစိုးတွေအားလုံးကိုသူသိအောင်စူးစမ်းတယ်အဲ့လိုမျိုးလူမလုပ်ပါနဲ့လောကရဲ့စိုးလိမ့်မယ်မိတ်ဆွေချို့သတင်းတွေကျမတို့သိဖို့လိုပါတယ်ဒါပေမဲ့အချို့သတင်းတွေသိဖို့တည်းမလိုဘူးဖြစ်တယ်အရင်ရွေးစိုးတာကိုပဲ live zoom in လုပ်ပြီးတော့ live မရှာနဲ့လို့အားပေးခြင်းတယ်အဲ့လိုပြောလို့လဲဘာတည်းမှမသိဘဲနဲ့နေလို့လဲကျမမပြောလို့ခါနံပြီကိုဖခင်ကဒီ၁၂ရက်ကိုစေလွတ်တာအစိုးတွေ live ရှာဖို့မဟုတ်ဖခင်အမြင်နဲ့မြင်ဖို့ဖခင်ပေးမဲ့အောင်မြင်ခြင်းအမြင်နဲ့မြင်ဖို့ဖြစ်တယ်အာမင်အစိုးတွေ live ရှာပြီးတော့စိတ်တကြသွားဖို့မဟုတ်ဘူးဖယားသခင်အမြင်နဲ့အိုးဖယားကငါတို့ကိုဒီလိုရန်သူတွေကိုတော့အောင်မြင်ခြင်းပေးမှာပါလားဖယားကဒီလိုအဆိုးဆုံးချိန်နေမှာတော့မှငါတို့ကိုအောင်မြင်ခြင်းပေးမှာပါလားအစာခေါင်းပါခြင်းချိန်မှာတော့မှငါတို့ကိုကြွယ်ဝစေမယ့်ဖယားပါလားအဲ့လိုမြင်ဖို့ရန်အတွက်ဖြစ်တယ်အာမင်အကျွန်တော်ကမူကင်းသတင်းတော့လိုမျိုးအရာအလုံးလိုက်သိအောင်လုပ်ပြီးတော့အာစိတ်တကြလိုက်တာဆိုပြီးဖြစ်သွားဖို့မဟုတ်သတင်းစိုးတွေကိုကြည့်ပြီးတော့ဖျားကံဒီချိန်နဲ့ထဲမှာပင်လင်ငါတို့ကိုလွမြောက်စီမယ်အောင်မြင်စီမယ်ဖျားကတိတ်ကောင်းမြတ်တာပဲဖျားကိုချီးမွမ်းမှုရန်အတွက်ဖြစ်ရမယ်အာမင်ကျမတို့ဒီသတင်းတွေကိုသိပြီးတော့ဆူတောင်းမှုရန်အတွက်ဖြစ်ရမယ်ဒီသတင်းတွေကိုသိပြီးတော့ဂတိတော်ကိုပို့ဆွဲလမ်းမှုဖြစ်ရမယ်အဲ့လိုမှမဖြစ်စေဘူးဆိုရင်ဒီသတင်းကိုသင်သိတာအလကားပဲဘာအကျိုးမှမရှိတရင်ကိုတိပြီးတင်ဆူတောင်းဖို့လဲဆန္ဒမရှိဘူးတရင်ကိုတိပြီးတော့ချီးမွမ်းဖို့ဆန္ဒမရှိဘူးတရင်တွေကိုတိပြီးတော့နှုတ်ကပတ်တော်နဲ့ပြန်လေးလေးလာဖို့ရန်တော့လဲဘာဆန္ဒမှမရှိရင်တရင်ကိုတင်တိတာအလကားပဲဖြစ်တယ်အချို့တော့ information တွေကတင်တော့ဘာမှအကျိုးမရှိစေဘူးဆိုအလကားပဲအဲ့ကျွန်မတို့ဘာကြောင့်မလို့တရင်စိုးတွေကိုလိုက်ပြီးတော့ရှာနေတာလဲအဲ့လိုပြောလို့တရင်မဖက်ရဘူးလို့ကျွန်မမပြောဘူးနော်ဒါမဲ့လိုက်ရှာတာအကျိုးကအဲ့ဓာတွေကိုခံစားပြီးစိတ်တကြဖို့ရန်အတွက်နီးလန်းရှာတယ်ကျွန်တော်တို့ depression ဖြစ်တဲ့လူအချို့တွေဆရာဝန်တွေအဓိကပြောတဲ့စကားကဘာလဲကောင်းတဲ့အရာများများဆင်ခြင်ပါဟာဒါဆိုရင်ဆိုးတဲ့အရာတွေကဘဝလောကကြီးထဲမှာမရှိလို့လားမဟုတ်ဘူးဒါပေမဲ့ဆိုးတဲ့အရာတွေရှိမိမယ်အဲ့ဓာတွေပဲဆက်ပြီးဆင်ခြင်ပို့ပြီးတော့သင်ဟာဆိုးသွားလိမ့်မယ်ခံနိုင်ရင်ရှိမှာမဟုတ်ဘူးဒါကြောင့် depression ဖြစ်တဲ့လူတွေဒီ psychologist တွေเนาะဒီအတွေးခေါ်ပညာရှင်တွေကဘာပြောလဲဒီသူတို့ကိုဒီ mental เนาะသူတို့ရဲ့ဒီစိတ်ပိုင်းဆိုင်ရာကုသပေးတဲ့ဆရာဝန်တွေကဘာပြောလဲဆိုတော့ကောင်းတဲ့အရာပဲများများဆင်ခြင်ပါမိတ်ဆွေသိလားသတင်းစိုးတွေကတော့အများကြီးရှိမှာပဲဒါပေမဲ့ကျမတို့ဆင်ခြင်ရမယ့်အရာ
ဖယားသခင်နဲ့ဆိုင်တဲ့အရာကောင်းတဲ့အရာတွေကိုကျွန်တော်တို့များများဆင်ခြင်ရမယ်အာမင်ဟာလေလုယာအဲ့ဒီအတွက်ကျွန်တော်တို့ကိုယ်တိုင်ကလည်းသတင်းကောင်းတွေကိုပြောရသူဖြစ်ရမယ်ကျွန်တော်တို့ကိုယ်တိုင်ကဘာသတင်းတွေကိုဖြန့်နေလဲအရန်ရေးကြည့်ရသတင်းကောင်းတွေကိုပြောပြီးတော့ဖြန့်ပါခုနကကျွန်မပြောတဲ့သတင်းဌာနတွေကလိုမျိုးကြောက်ရွံ့ခြင်းတွေကိုလူတွေစီကိုပို့တဲ့ကိုဂျိုးအတွက်စီးပွားရေးအကျိုးအတွက်သတင်းရေးတဲ့လူတွေလိုမျိုးမဖြစ်ပါစေနဲ့လူတွေကိုအားပေးတဲ့သတင်းတွေဖြစ်ပါစေအာမင်အဲကြောင့်ဖခင်ကပြောတယ်ရှမသဲခရစ်ဝင်ခန်းကြီး7အငယ်35နဲ့39မှာယေရှုကပြောတယ်ကောင်းသောသူသည်ကောင်းသောစိတ်နှလုံးဗန္နာရိုက်ထဲကကောင်းသောအရာကိုထုတ်ဖော်တတ်၏မကောင်းသောသူသည်မကောင်းသောဗန္နာရိုက်ထဲကမကောင်းသောအရာကိုထုတ်ဖော်တတ်၏ငါဆိုဒီကလူတို့ဒီအကျိုးမဲ့သောစကားကိုပြောသည်များအတွက်တရားဆုံးဖြတ်သောနေ၌စစ်ကြောခြင်းကိုခံရကြလက်တက်တင့်စကားများအပြင်တင့်သည်အပြစ်လုပ်လိမ့်မည်သို့မဟုတ်တင့်စကားများအပြင်အပြစ်စီရင်ခြင်းကိုခံရလိမ့်မည်ဟုမိန့်တော်မူ၏စကားဆိုတာပြောတိုင်းကောင်းတာမဟုတ်ပြောတဲ့စကားတွေကဖခင်ရဲ့အလိုတော်နဲ့မညီဘူးဖခင်ပြောတာမဟုတ်ဘူးကိုယ်ပြောချင်တာပြောတယ်ကိုခံစားတာပြောပြီးလူတွေကိုကြောက်ရွံ့စေတယ်လူတွေကိုစိုးရိမ်စေတယ်စိုးရဲဖခင်ကပြောအဲ့ဒီအရာများအတွက်တရားစီရင်ခြင်းခံရလိမ့်မယ်အဲ့တော့ Facebook မှာသင်ပါ post လုပ်လဲသတိထားပါအာမင်ကျွန်တော်တို့ရဲ့အသက်တာထဲမှာဘာတွေကိုနေရာပေးလဲသတိထားပါကျွန်တော်တို့နေရာပေးတဲ့အရာပဲကျွန်တော်တို့ဟာထုတ်ဖော်တတ်တယ်ဒါကြောင့်ဒီမှာပြောတယ်ကောင်းသောသူကကောင်းတဲ့စိတ်နှလုံးပန္နာတွေကကောင်းသောအရာကိုထုတ်ဖော်တတ်တယ်ကျွန်တော်တို့ထဲမှာဘာထည့်လဲကျွန်တော်တို့တရားတွေဘာပြန်ထုတ်လဲပြောသမျှသောအရာတွေအတွက်တနေ့မှဖျားရှိမှမတ်တက်ပြန်ရမယ်ဒါယုံကြည်သူတွေကိုပြောနေတာနော်မယုံကြည်သူတွေကိုပြောတာမဟုတ်ယုံကြည်သူတွေကိုပြောတဲ့စကားတွေအတွက်တရက်မှဖျားရှိမှမတ်တက်ပြန်ရရမယ်ဟိုပြောတဲ့စကားတွေကယုံကြည်ခြင်းနဲ့ဆိုင်တဲ့စကားတွေဖြစ်ရမယ်ဖျားသခင်ပြစ်တင်တဲ့စကားတွေမဖြစ်ရအောင်ဖျားရဲ့ဖျားသခင် values နဲ့မညီတဲ့အရာတွေမဖြစ်ရအောင်တန်ဖိုးမဲ့တဲ့စကားတွေမဖြစ်ရအောင်အဲ့တော့တိုးလျာကျမ်းမာလေးကျွန်တော်ပြန်ကြည့်တဲ့အခါမှာအဲ့ဒီတချို့၁၀ယောက်ကိုဖျားခင်ဘယ်လိုစီရင်တယ်လဲဆိုရင်အတော့တိုးလျာကျမ်းခန်းကြီး၁၄အငယ်36မှာမောရှိစေလွတ်သောအခွင့်နဲ့ခါနန်ပြည်ကိုစူးစမ်း၍ပြန်လာသောအခါထိုပြည်ကိုကဲ့ရဲ့သဖြင့်ပရိသတ်အပေါင်းမြည်တမ်းစေခြင်းကတိုက်တွန်းသောသူခါနန်ပြည်ကိုမကောင်းသောသတင်းကြားပြောသောသူတို့သည်ထာဝရဘုရားရှေ့တော်၌ကာလနာဘေးနှင့်တည်ကြလေ။ကာလနာဘေးနှင့်ဘုရားခင်ဆုံးမတယ်သူတို့မကောင်းတဲ့သတင်းကိုပြောတဲ့လူ၁၀ယောက်သည်ကာလနာဘေးနှင့်တည်သွားတယ်။ထိုပြည်ကိုစူးစမ်း၍သွားသောလူတို့တွင်နုံဤတာယောရှုနှင့်ယေဖုနာယိတာကာလတ်တို့သာအသက်ချမ်းသာရကြ යි အဲ့ဒီပြည်မှာတွားတဲ့လူ12ယောက်ရှိတယ်2ယောက်ကပဲအသက်ရှင်ခွင့်ရတယ်အဲ့ဒီ2ယောက်ကဘာလုပ်လဲကောင်းသောသတင်းကိုကြားပြောတော်သူအမားကိုပြောတာတော့မဟုတ်ဘူးမှန်တယ်ရန်သူတွေကတော့ကြီးတာမှန်တယ်ဒါပေမဲ့ပြောလေထာဝရဘုရားငါတို့ဘက်မှာရှိရင်ငါတို့တက်နိုင်တယ်ဘုရားရဲ့နှုတ်ကပတ်တော်ကိုဆွဲလန်းပြီးတော့အဲ့ဒီအရာကိုထုတ်ဖော်ပြောတဲ့သူတွေအဲ့လူ2ယောက်ကတော့အသက်ရှင်ခွင့်ရတယ်အဲ့ဒီသူ2ယောက်ကတော့ဂတိတော်ပြည်တဲ့ကိုရောက်အောင်သွားတဲ့သူ2ယောက်ဖြစ်လာတယ်အာမင်အဲ့တော့ညီကောင်မောင်တို့အားပေးခြင်းနဲ့ဒီကျွန်မတို့ကြားရတဲ့သတင်းတွေထဲမှာဘလို့ပြန်ပြီးတော့တုံ့ပြန်ပါလဲဘလို့ဟာတွေကိုပြန်ပြီး share ပါလဲကျွန်မတို့လူတွေကိုဘာတွေပြန်ပြောနေလဲဖယားခင်နဲ့ဆိုင်တဲ့ဂတိတော်စကားတွေကိုပြန်ပြောတယ်ဆိုရင်တော့အဲ့ဒီသူတွေဟာအသက်ရှင်လိမ့်မယ်အဲ့ဒီသူတွေဟာဖယားပေးတဲ့ဂတိတော်တွေကိုဝင်စားခွင့်ရလိမ့်မယ်ဆုံးဖြစ်ပါအသက်ရှင်ခွင့်ရတဲ့သူတွေဖြစ်ပါစေဖယားခင်သည်မကောင်းတဲ့စကားတိုင်းအတွက်တရားစီရင်မယ်ဆိုတာကိုမမေ့ဘဲနဲ့ဒီကာလမှာမှန်ကန်တဲ့သတင်းစကားတွေကိုပဲလူတွေကိုပေးပါ။အေဝံဂေလိသတင်းစကားဟာဒီဝမ်းမြောက်စရာသတင်းဖြစ်တယ်။ကျမ်းစာမှာဒီလိုသုံးတယ်။ Good news လို့သုံးတယ်။ Gospel ဆိုတဲ့အဓိပ္ပာယ်ကသတင်းကောင်းဖြစ်တယ်။ Good news ဖြစ်တယ်။အဲဒီကာလမှာဟုတ်တယ်စိုးရိမ်စရာသတင်းတွေတော့အများကြီးရှိတယ်။ဒါပေမဲ့ကျမတို့ဘာကိုရွေးချယ်ပြီးတော့ပြောမလဲ။ခရစ်တော်ရဲ့အေဝံဂေလိသတင်းစကားကိုများများပြောရအောင်။အာမင်ဆိုးနေပြီဆိုးနေပြီမနဲ့အဲ့ဒါတွေပြောလို့ကုံမှာမဟုတ်ဘူးဆက်ပြီးတော့လဲဆိုးမှာဒါပေမဲ့ကျမတို့ပြောရမယ့်သတင်းစကားပါလေယေရှုသည်လူတွေကိုကယ်တင်တယ်ယေရှုသည်ဒီအခြေအနေတွေထဲမှာအဖြေဖြစ်တယ်အဖြေကိုမပေးဘဲနဲ့ဘာဖြစ်လို့ question တွေပဲလိုက်ပေးနေမှာလဲကျမတို့ကအဖြေကယေရှုဖြစ်တယ်ယခုကာလ number 1စိတ်ချဖို့ရန်အတွက်ယေရှုကိုလိုတယ်ယေရှုရဲ့ကားတိုင်းအကြောင်းကိုပြောတာသတင်းကောင်းကိုကျွန်တော်တို့များများပြောရမှာအာမင်ဖခင်ကဣသရေလလူတွေကိုပြောတယ်
ตะเร็งก็ตะนูไม่เปียวผู้ซอยพยาธิกันเพชรสิแม้อะแล้วยอชูเนี่ยกาละก็ดาวเต็มมิแหละดานี่ตะนี่มาตรุมิวสิกยောက်ลาได้พยาก็เปียวได้ตะนูดิเฉิงเสิบิตั้วบาคานะบีโกวินซาบาพยาธิกันขอลาได้อาคามาตะนี่มายีรีคอมิวอยู่ตรุยောက်หาမျိုးရိုးရအရန်ကြီးရဲ့အရန်ခိုင်ခန့်တယ်ဘလို့မှလူအနေနဲ့ဖြိုချလို့မရဘူးဒါပေမဲ့ယောရှုဒီ ရှေ့ကမျိုးဆက်တွေလိုမျိုးမဟုတ်ဘူးမညီးတွားဘူးဖြစ်တယ်ဖခင်အမြင်နဲ့မြင်တယ်တည့်ရမှာသူအိမ်နာကိုတွားပြီးတော့ကြည်စုတောင်းနေတဲ့အချိန်မှာဖခင်ခင်ထံကနေလာတဲ့ကောင်းကင်တမန်ရောက်လာတယ်ကောင်းကင်တမန်ကသူ့ကိုဒီမြို့ရိုးကြီးပြိုချဖို့တနီလန်ပေးတယ်ပြည်တနာမြို့ရိုးကြီးပြိုချဖို့သင်ဘွားတက်တာတဲမှာသတင်းစိုးတွေရှေ့မှာကာစီထားသလားအရင်ကိုလေးလံနေသလားသတင်းစိုးတွေအရင်ကြီးမားနေသလားအဲ့ဒီ
မှာရွေးနဲ့အကြံဉာဏ်ပေးမှုတွေနဲ့တုံ့ပြန်မှာမဟုတ်ဘူးလူတွေစကားနဲ့တုံ့ပြန်မှာမဟုတ်ကြောက်ရွံ့ခြင်းနဲ့တုံ့ပြန်မှာမဟုတ်ဘူးအာမေဖျားခင်ကယောရှုကိုညံ့ပညာပေးတယ်ယောရှုမင်းကြီးတို့အမှာမဟုတ်ဘူးငိုကြွေးရမှာမဟုတ်စိတ်ဓာတ်ကြမှာမဟုတ်ဘူးဘာလို့ရမလဲဆိုမင်းနဲ့မင်းရဲ့အဖွဲ့ဒီမျိုးရုပ်ပတ်တနေ့မှာတပတ်ပတ်မယ်ခုနှစ်ရက်မြောက်တဲ့နေ့မှာတော့ခ
ချိန်ပတ်ပတ်တဲ့အခါမှာအရေးကြီးတဲ့အရာတစ်ခုရှိရင်အဲ့ဒါဘာလဲဆိုတော့စကားလုံးဝမပြောရအောင်မဆက်ပေးတာ Okay အဲ့တော့ဖခင်ကသူတို့ပြောတယ်ဒီတိုင်းမဲ့သူတို့လောက်ကြတယ်တပတ်ပတ်တယ်ဟာမျိုးရိုးကြီးကအရင်ကြီးတာပဲသူတို့အချင်းချင်းပြောချင်တာပြောချင်တာထဲတည်းကလူတွေကလည်းငါတို့ကလာတိုက်တော်မလားမသိဘူးငါတို့တွေတေးကြမလားမသိဘူးဒါမဲ့ဘာလို့ခိုင်းတာလဲဖခင်ဆက်ပေးလုံးဝအတမထွက်ဘူးတို့ဆက်ပိတ်ပြီးတော့သွားဒါဘာသင်ပေးနေရလဲတခါတလေမှာတိတ်တိတ်နေခြင်းကဝိညာဉ်တိုက်ပွဲဖြစ်တယ်သတင်းကောင်းပြောစရာမရှိရင်ဘာမှမပြောနဲ့ဆက်ပိတ်ပြီးနေတာအကောင်းဆုံးပဲဖြစ်တယ်ချို့ကငြိမ်ငြိမ်မနေနိုင်ဘာလို့လဲမဟုတ်တာလျှောက်ပြောအဲ့ဒါရန်သူကိုတဲ့အခွင့်ပေးလိုက်တာဖြစ်တယ်ကြည့်တရှို၁၀ရောက်ဟာအဲ့ဒီလိုမျိုးရန်သူကိုအခွင့်ပေးတဲ့အတွက်ကြောင့်ဆုံးရှုံးခဲ့ပြီ။ကျမတို့ထပ်ပြီးတော့မဆုံးရှုံးပါစေနဲ့။ဘဇက်ကြောင့်မို့လို့ဝိညာဉ်တိုက်ပွဲတွေအောင်မြင်တယ်လို့ဘဇက်ကြောင့်ဝိညာဉ်တိုက်ပွဲရှုံးနေဆိုတာလည်းမြင်တွေ့ရပြီဖြစ်တယ်။ကျမတို့ရဲ့ဘဇက်ကကြင်ညာခြင်းတွေကြောင့်ဝိညာဉ်တိုက်ပွဲအောင်မြင်သွားနိုင်တယ်လို့ကျမတို့ဘဇက်ကညှီးသွားခြင်းတွေမကောင်းတဲ့စကားတွေကြောင့်ဝိညာဉ်တိုက်ပွဲရှုံးသွားနိုင်တယ်။ဘာမှဖျားကင်ပြောခိုင်းတာမရှိရင်ဗဇက်ပိတ်တာအရောအေးဖွဲ့တယ်ဗဇက်ပိတ်တယ်ပတ်တယ်ဘာမှပြောခွင့်မရအောင်တို့မျိုးရိုးကြီးလိုက်တာတို့ဘလို့နိုင်ပါလေတို့မဖြစ်နိုင်ဘူးထင်တယ်မလုံနိုင်ဘူးထင်တယ်တတ်နိုင်မှာမဟုတ်ဘူးဟေးအစ်မပြောမယ်နော်အခုချိန်မှာတင်ဘာမှပြောစရာမရှိရင်ဘာမှမပြောနဲ့နားမလဲဘူးလားဆူတောင်းဝိညာဉ်တော်တင့်စကားပြောလာတဲ့အထိဆူတောင်းအာမင်မဟုတ်ဘူးဆိုရင်တော့သင်လျှောက်ပြောရင်ခန်းစားချက်တွေပောက်ကွဲပြီးပြောရယ်ဘုရားခင်လက်ခံမှာမို့အဲ့တော့ကျမတို့ဗာမင်းရလေဆိုသူတို့ပါဇက်ပေးပြီးနေပြီးတော့နောက်ဆုံး9ရက်မြောက်တဲ့နေ့မှာ9ပတ်ပတ်တယ်အဲ့ဒီခါမှာလဲဘာမှမပြောရနောက်ဆုံးချိန်မှာတော့ဘုရားကသူတို့ပြောခွင့်ပေးတယ်အဲ့ဒီချိန်ကတော့သူတို့ပြောခွင့်ပေးတဲ့ခါမှာဘုရားကသူတို့ကြွေးကြော်ခိုင်းတယ်တနည်းအားဖြင့်ပြောရမယ်ဆိုရင် prophetic declaration ဖြစ်တယ် hallelujah လို့ပြောခိုင်းတယ်ဘုရားရှင်ကောင်းမြတ်ပါတယ်လို့ပြောခိုင်းတယ်မဖြစ်နိုင်ဘူးလို့မပြောခိုင်းဘူးအောင်မြင်ပြီလို့ပြောခိုင်းတယ်အာမင်တိတိနှုတ်ကဖယားခင်ပြောခိုင်းတာကိုပြောဖို့ဖြစ်တယ်ဖယားကိုချီးမွမ်းတဲ့အရာကိုပြောဖို့ဖယားခင်ကောင်းမြတ်ခြင်းကိုပြောဖို့အေဝင်ဂေလိတရင်စကားကိုပြောဖို့ကြီးညာဖို့ဟာလေလုယာအဲ့တို့တခါတည်းမှာထရမ်ပတ်တွေကိုသူတို့မှုတ်ပြီးတော့တဘိုးတွေကိုသူတို့မှုတ်တယ်ပြီးတော့သူတို့အကျေဆုံးသောအတန်နဲ့ကြွေးကြော်တယ်ကျွန်မယုံကြည်တယ်ဖယားသခင်ကြီးမြတ်ခြင်းကိုကြေလောင်စွာပြောရမယ့်အချိန်ရောက်နေပြီ။တရင်စိုးတွေပဲကျမတို့ပြောတာမဟုတ်ဖယားရဲ့ကြီးမြတ်ခြင်းကောင်းမြတ်ခြင်းကိုကြေလောင်စွာကျမတို့ပြောရအောင်ပြောစရာမရှိရင်ဗဇက်ပိတ်ပြောစရာရှိရဲဆိုအကျေဆုံးပြောရမယ့်အချိန်ဖြစ်တယ်။အဲ့ဒါသူတို့အကျေဆုံးအော်လိုက်တဲ့အခါဘာဖြစ်သွားလဲဆိုတော့ယေရီခေါတိုင်းကြီးပျို့ကြလာတယ်
Hallelujah. Hallelujah. Amen. ရေရီကော်ဒတိုင်းကြီးဟာပြိုကျလာတယ်ဖျားခင်ရဲ့ဝိညာဉ်တိုက်ပွဲဟာအဲ့ဒီနေရာမှာအောင်မြင်ရတဲ့ခွင့်ကိုရတယ်ယေရီခိုမြို့ကအလွန်ခိုင်မာတဲ့မြို့ယေရီခိုမြို့လူအနေနဲ့မဖြစ်နိုင်တဲ့မြို့ဘလို့လို့ဒတိုင်းကြီးကပြိုကျလာတာလေဖျားခင်ကောင်းခင်ရဲ့တကိုးတော်အားဖြင့်ဖြစ်တယ်လူတွေကထုလို့ပြိုကျလာတာမဟုတ်ဘူးကောင်းခင်ရဲ့တကိုးတော်အားဖြင့်ဖြစ်လာတယ်မိတ်ဆွေတင်းနေကျမဟာမှန်ကန်စွာဝိညာဉ်တိုက်ပွဲဝင်တတ်မယ်ဆိုရင်ဖျားခင်ကျမတို့ရဲ့ပန်းနိုင်ငံကိုရောက်ဖို့ရန်အတွက်ကောင်းငင်ကနေကူညီပေးမှာဖြစ်တယ်။အာမင်။အဲ့တော့လောကအခြေအနေတွေကြည့်ပြီးတော့ပဲနီးလည်းမရှိတော့ဘူးလို့မထင်ပါနဲ့။လောကအခြေအနေတွေကလောကရဲ့မျက်စိနဲ့နီးလည်းမရှိပေမဲ့ဖျားသခင်ရဲ့လက်ထဲမှာလူမတိနိုင်တဲ့နီးလည်းရှိနေသေးတယ်။ဖျားကနေလမ်းမရှိတဲ့နေရာမှာလမ်းကိုပြင်ဆင်ပေးမယ်ဖျားဖြစ်တယ်။မဖြစ်နိုင်ဘူးဆိုတဲ့အရာတွေထဲမှာဖြစ်လာစေအောင်မယ်ဖျား။သဘာဝလွန်နီးလည်းနဲ့သင်တို့ဖြစ်စေမယ်ဖျား။အဲ့တော့ကျမတို့ကသဘာဝအရာကိုပဲကြည့်ပြီးစိတ်တက်ကြပြီးမကောင်းတဲ့သတင်းကိုပြောရမှာမဟုတ်ဘူး။သဘာဝလွန်ဖျားသခင်လုတ်ပေးမယ့်အရာကိုယုံကြည်ပြီးသင်မသိဘူး။ဒါပေမဲ့ဖျားကပြောခိုင်းတဲ့ကောင်းတဲ့သတင်းကိုပဲဆက်ပြောနေမယ်။ကြွေးကြော်မယ်။အာမင်။ပြောစရာမရှိရင်ဗစက်ပိတ်နေမယ်။ဖျားကပြောခိုင်းတဲ့အရာကိုကြေလောင်စွာပြောမယ်ဆိုရင်ဖျားကသဘာဝလွန်သင်ကိုအောင်မြင်ခြင်းပေးမှာဖြစ်တယ်။ဟုတ်တယ်မလေးရှားမှာအာစီးပွားရေးတွေကြာနေတယ်။ဒါပေမဲ့ဖျားကသဘာဝလွန်သင်ကိုအောင်မြင်ရတဲ့အခွင့်ပေးလိမ့်မယ်။ဒုက္ခပါပဲဒုက္ခပါပဲမပြောနဲ့။ဖျားကပြောခိုင်းတာကိုပဲပြောပါ။ခံစားချက်တွေလူရဲ့အာဘော်တွေလူတွေပြောတဲ့အရာတွေအဲ့ဒါတွေကိုပြောရမှာမဟုတ်ဘူး။ဖျားကသဘာဝလွန်သင်ကိုအဲ့ဒီအထဲမှာပြင်ဆင်ပေးထားတဲ့နီးလန်းတွေရှိနေသေးတယ်။အာမင်ဖျားကသင်ကိုအံ့ဩဖို့ရဲ့ကောင်းချီးပေးလိမ့်မယ်။အံ့ဩဖို့ရဲ့ချီးမြှောက်လိမ့်မယ်။ဖျားကအံ့ဩဖို့ရဲ့ကာကွယ်ပေးလိမ့်မယ်။ဟာလေလုယာHallelujah! မြန်မာနိုင်ငံသားအံ့ဩဖို့ရဖျားကယ်တင်ပေးလိမ့်မယ်။လူတွေကပြောတယ်မျောလင်းချက်မရှိတော့မျောလင်းချက်မရှိတော့ဒုက္ခပါပဲ။ငါတို့နိုင်ငံတော့ဒုက္ခပါပဲ။ကျမတို့ယုံကြည်တယ်အဲ့ဒီဒုက္ခတွေကနေဖျားကအံ့ဩဖို့ရမြန်မာနိုင်ငံကိုအမြင့်ဆုံးကိုချီးမြှောက်မှာဖြစ်တယ်။မျောလင်းချက်ရှိနေသေးတယ်။အဲ့ဒီမျောလင်းချက်ကလူတွေပေါ်မှာမဟုတ်ဘူး။ဖျားသခင်အပေါ်မှာကျမတို့မျောလင်းတာ။ဖျားကတက်နိုင်တယ်။မြန်မာနိုင်ငံကိုကယ်တင်ခြင်းကဖျားကတက်နိုင်တယ်။ကျမတို့ကိုကယ်တင်ခြင်းကယေရှုတက်နိုင်တယ်။Hallelujah ငရေကနေတော့ကေတင်နိုင်တဲ့ဖခင်ကလောကပြဿနာတွေအားလုံးထဲကနေလေကေတင်နိုင်တဲ့ဖခင်ဖြစ်တယ်။အာမင်။အဲ့တော့ကျမတို့ကောင်းတဲ့သတင်းတွေကိုကြီးညာရအောင်သင်ရဲ့ destiny ကိုရောက်ဖို့ရန်အတွက်စီးတားတဲ့အဲ့ဒီသတင်း zone နဲ့အတူပါလာတဲ့ယန္တူကိုကောင်းမွန်စွာမှန်ကန်စွာသင်ကင်တွေတက်ပါစေ။ဖခင်ကသင်ကိုပညာကိုပေးခြင်းနဲ့ရဲရင်ခြင်းကိုပေးခြင်းနဲ့ယုံကြည်ခြင်းကိုပေးခြင်းနဲ့တဲ့အထဲထဲမှာရဲရင်ချင်းယုံကြည်ချင်းပညာနဲ့ပြန်လေပြီးတော့တိုက်လန့်ပါဒီအခြေအနေဟာတင့်အတွက်အဆုံးမဟုတ်သေးဘူးဖြစ်တယ်။သတင်းစိုးကြောင့်မလို့မျိုးဆက်တစ်ဆက်လုံးတိုးထဲမှာပျက်စီးသွားတယ်။ဒါမဲ့အဲ့ဒီထဲမှာကျမတို့မပါပါစို့နဲ့။အာမင်။ကျမတို့ဒီပျက်စီးမဲ့အထဲမှာပါမှာမဟုတ်ဘူး။ဂတိတော်ပြုကိုဝင်စားတဲ့ယောရှုနဲ့ကာလပ်လိုအဖွဲ့တွေဖြစ်တယ်။ Hallelujah ။အားလုံးတူတူကဆုတောင်းရအောင်။ဖခင်ထံမှာကျမတို့ပြောရအောင်ကိုရောကျွန်တော်ကျမတို့ကိုဒီသတင်းစိုးတွေရင်ဆိုင်နိုင်တဲ့ပညာကိုပေးပါ။ယုံကြည်ခြင်းကိုပေးပါ။ရဲရင်ခြင်းကိုပေးပါ။ဒီအခြေအနေတွေထဲမှာပြလို့ကိုရောကိုဆက်လက်ယုံကြည်တော်သူတွေဖြစ်စေပါ။ဂတိတော်ပြုကိုဝင်စားတော်သူတွေဖြစ်စေပါ။အားလုံးတို့ကဆက်ကပ်ရအောင်။